အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့ Top 1 Computer Hardware Network Training and Solution Center မှာကျေးဇူးပါတယ်ကျွန်တော်နာမည်ကျဆိုးပါခင်ဗျာအဲကျွန်တော်တို့ဒီနေ့ Lesson 45မှာ Microsoft Office ရဲ့ဒီနိုင်ငံသားတစ်ခုဖြစ်တဲ့ PowerPoint အကြောင်းပေါ့နော်ဒီ PowerPoint အကြောင်းကိုမိတ်ဆက်ခြင်းနဲ့အဲ့ဒီ PowerPoint Find တဲ့အကြောင်းကိုကျွန်တော်တို့ပြောမယ်အဲဆိုတော့ကျွန်တော်တို့ဒီ PowerPoint ကို Presentation လုပ်တဲ့နေရာမှာတိကျထားပြီးတော့တုံးတာပေါ့နော် Presentation ဆိုတာဥမာအဲကိုကအကြောင်းအရာတစ်ခုခုကိုနော်ဟိုပြောပြခြင်းတဲ့ခါမှာကျွန်တော်တို့ projector ကြီးနဲ့ပေါ့နော် projector တချို့ projector သုံးတယ်အဲတခုနောက်ပိုင်းကျွန်တော်တို့ဒီ screen area ကျဲတဲ့ TV တွေသုံးများတယ်ပေါ့နော်အဲအဲ့လိုမျိုး TV တွေနဲ့ကျွန်တော်တို့ presentation လုပ်တဲ့ခါမှာကျွန်တော်တို့ဒီ PowerPoint ကိုအဓိကထားပြီးသုံးတယ်အဓိကကိုပြောခြင်းတဲ့ short point တွေကိုအဓိကထားပြီးတော့ကျွန်တော်တို့ပြောခြင်းတဲ့ခါမှာကျွန်တော်တို့ဒီ PowerPoint သုံးတယ်ပေါ့နော်အဲ့တော့ PowerPoint မှာကျွန်တော်တို့ဘာတွေပါလဲဆိုရင် animation လေးတွေထည့်ပြီးတော့စိတ်ဝင်စားအောင်လို့လုပ်တယ်ပြီးတော့ပြောခြင်းတဲ့အကြောင်းအရာနဲ့ပြောခြင်းတဲ့ဒီအဲ့အကြောင်းအရာနဲ့ guide တဲ့စာသားတွေကိုကျွန်တော်တို့ sorry အကြောင်းအရာနဲ့ guide တဲ့ဒီဓာတ်ပုံတွေကိုကျွန်တော်တို့တွဲပြီးတော့ထည့်ပြီးတော့သုံးတယ်ပေါ့နော်အဲ့တော့ဒီ slide တစ်ခုချင်းတစ်ခုချင်းဒီမှာပြောခြင်းတဲ့အကြောင်းအရာလေးတွေကိုကျွန်တော်တို့တစ်ခုချင်းဒီပြောသွားတဲ့အခါမှာကျွန်တော်ပြောခြင်းတဲ့အဲ့လိုမျိုးလုပ်တဲ့အခါမှာကျွန်တော်တို့ဒီ power point ကိုသုံးတယ်ပေါ့ဒီကတော့စာတွေပါတယ်မယ်စာနဲ့ပုံနဲ့တွဲပြီးတော့လုပ်မယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့အဓိကထားပြီးတော့ကျွန်တော်တို့ဟိုလုပ်ကြတယ်ပေါ့နော်အဲ့တော့ power point okay အဲ့တော့ကျွန်တော်နဲ့တူတူလိုက်ပြီးတော့ကြည့်ရအောင်အဲ့တော့ကျွန်တော်တို့ပုံမှန်တိုင်းပဲကိုဒီ desktop ပေါ်မှာရှိတဲ့ PowerPoint shortcut လေးကိုတပည့် click ခောက်ပြီးတော့လဲဖွင့်နိုင်တယ်လို့မျိုးကျွန်တော်တို့ပုံမှန်တိုင်းပဲကိုသိင်းနေတဲ့နေရာကိုသွားမယ်ပြီးရင်ဟိုကိုသိင်းနေတဲ့နေရာရောက်ရင် folder တစ်ခုဆောက်လိုက်ပေါ့ကွာเนาะ folder တစ်ခုဆောက်လိုက်မယ်ပေါ့เนาะไฟล์ folder ไอ้ไอ้ที่มาเรา right click new ဆိုပြီးတော့ Microsoft PowerPoint presentation ဆိုတာလေးယူလိုက်ပေါ့เนาะအဲ့တော့ကျွန်တော်တို့ဒီမှာဒီနေရာ find တဲ့အကြောင်းပြောမယ်နာမည်ပေးမယ်အဲ့တော့ဒီ PowerPoint ရဲ့ file extension อ่ะဒီနောက်မှာပါတယ်ဒီခါကျရင်မပါရင်ဒီ view တက်ထဲကိုသွားပြီးတော့เนาะ view တက်ထဲက file name and extension တွေကိုအဲ့ဒါလေးကိုမှန်ကြည့်လို့ on ပြီးလဲဟုတ်ပြီเนาะအဲ့ဆိုရင်ကျွန်တော်တို့မြင်ရမယ်အဲ့တော့ဒီ PowerPoint ရဲ့ extension က .ppth ဖြစ်မယ်เนาะ .ppth โอเคเนาะအဲ့ကျွန်တော်ဒီတော့ဝင်လိုက်မယ်အဆောဒီဆက်ဆောက်ဥဆုံးချင်းသူကဘာမှမရှိဘူး slide တွေပါမရှိအဲ့လား slide တွေကိုယူတဲ့ဟာကိုနောက်သင်ခန်းစာမှာပြောပြမယ်ကျွန်တော်တို့ you know find တဲ့အကြောင်းသွားမယ်โอเคအဲ့တော့ကျွန်တော်အရင်ဖွင့်ထားတဲ့ဟာတွေကနေပဲကျွန်တော်ပြောပြမယ်တိုင်အစ်တစ်နဲ့ကျွန်တော်တို့လုပ်လို့မရအောင်အဲ့တော့တော့ခုနကပြောလိုက်တဲ့ထောင်းအမ် Microsoft Office ကိုကျွန်တော်ခုဒီ intro သင်တဲ့သင်ခန်းစာတိုင်းရဲ့ရှိမှမြင်နေရတဲ့ဒီပုံစံမျိုးပေါ့ဗျာဟုတ်ပြီနော်အဲ့ဒါကျွန်တော် PowerPoint နဲ့လုပ်ထားတာပါတော့ PowerPoint နဲ့စာသားလေးအဲ့ဒါ PowerPoint နဲ့ဒီကထားပြီးလုပ်ထားတဲ့ဟာလေးပေါ့နော်အဲ့တော့အဲဒီခုပြောမှာ find တဲ့အကြောင်းကျွန်တော်ပြောမှာနော်တော့ပုံမှန်တိုင်းပဲ save လုပ်လို့ရတယ်ပြီးရင်ကျွန်တော် save လုပ်လို့ရတယ် CF ကနှစ်နီးလုပ်လို့ရတယ်ဒီ file ကိုအခုဆိုရင်ဘယ်နေရာမှာတင်ထားလဲဆိုတာသိချင်ဖြန့်ချလိုက်အဲဒီ column အောက်က daily computer lesson daily computer lesson အောက်မှာပေါ့ top 1 computer အောက်မှာ top 1 computer basic class online class ဆိုတဲ့ folder အောက်မှာရှိတယ်နော်အဲ့တော့မကိုကအဲ့နေရာမှာမသိညုံတခြားနေရာမှာသိမယ် desktop နော် this pc ကနေပြီးတော့ document တိုက်တဲ့နေရာတော့သိနေရတယ်ဒါဒါလေးရပြန်ပြီးတော့ထွက်တဲ့နေရာလေးเนาะနောက်ပြန်ဆုတ်တဲ့နေရာလေးဒီနားလေးอ่ะအောက်ကိုစင် data ခြားနေရာလေးမှာကျွန်တော်တို့တွားပြီးတော့တင်နေရတယ်ကြိုက်တဲ့နေရာမှာကျွန်တော်တို့တင်နေရတယ်ဒါ CF4 နောက်တနည်းကကျွန်တော်တို့ကဒီခုကျွန်တော် desktop ပေါ်မှာတင်နိုင်မယ်เนาะနောက်တနည်းကတော့ကျွန်တော်ဒီ .pptth နဲ့တင်မှလာပေါ့ကျွန်တော်ခုနကပြောခဲ့သလိုပဲဒီ PowerPoint ရဲ့ file extension อ่ะ .pptth file တစ်ခုမှာ file extension တစ်ခုတည်တည်တည်တတ်မှတ်ဖို့လိုတယ်လို့ကျွန်တော်ပြောခဲ့တယ်เนาะဒီPowerPoint ရဲ့ file extension က .ppta မဟုတ်ဘဲနဲ့ .xlsh လို့ .exe လို့ .doc8 လို့ဆိုတော့ဒီ word တွေ .exe တွေဖြစ်နေဖွင့်လို့မရအောင်အဲ့လိုပဲเนาะ PowerPoint เนาะအဲ .me3 .me4 လည်းမရအောင်သူ file extension တစ်ခုက file တစ်ခုတည်း file extension တစ်ခုကမှန်နေမှာရမယ်အဲ့ဆိုကျွန်တော်တို့ကဒီမှာသူ save လို့ရတဲ့ file type တွေတော့သူပြောတာလေကျွန်တော်တို့ PDF file save မယ်ဆိုရင် PowerPoint ကို PDF file နဲ့ save မယ်ဆိုရင်ဒီမှာ PDF ကိုကျွန်တော်တို့ယူလိုက်sorryမှဒီမှာ PDF เนาะ portable document document format လို့ခေါ်တယ်။အ
desktop မှာ ထွက် မယ် means save လို့ လဲ ဆိုတော့ ပြော ချင် တာ ဗျာ powerpoint ကို ကျွန်တော် တို့ pdf file နဲ့ ကျွန်တော် တို့ save လို့ ရ သေး တယ် ပေါ့ နောက် တနည်း ပေါ့ ကြည့် အောင် Odima boy on PDF file ကတော့ အသေး ဖြစ် သွား တာ ပေါ့ နော် လှုပ်ရှားမှု မရှိ တဲ့ file ဖြစ် သွား တာ Okay, hello. General, the PowerPoint, Nario, General, PDF file topi, or Palo Yale, so eh? And other PDF file topi, or General Print Holo Yale, no? Okay, PDF file popi, or Lobby, or Tainu Yale, Kitawa. Hello, General Dotina, Kunawa, C, F, Ness, C, eh? But open Gala, General, Yin, Shibita, Hari, Dobby Pune, no? I saw General Yin, Shibita, Hadop Pune. So, generally, I will not cook. But I do point of yard, Halle, do piano. Cuckoo, or that, you know. It's really like that. Oh, point one, ma. My alma, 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 this and I, eh, cool. No, Maduna, no, who Madu. I'll leave you what I don't, general. Fine, open, close color shima beta na. I find that here not good general Recent color info time info ma boma na me general the production mo no product presentation na di powerpoint file a yee ji de chale di ba le bo ya no so lo alo general ru ga aku so yin alo de ku ne general phwin lo ya ni bo no di 45 wo general table click khaw da ne alo de ku ne ဖွင့်လို့ရတယ်ဒါပေမဲ့ဒီပါဝါပွိုင်းကအရေးကြီးတဲ့ဟာဖြစ်တယ်ဆိုရင်ကျွန်တော်တို့အလွယ်တကူနဲ့ဖွင့်လို့မရဘူးလို့ product presentation ဆိုပြီးကျွန်တော်တို့ဒါလေးကိုနှိပ်လိုက်ပြီးရင် anchor with password နော်လုပ်မယ် 123 အ password ပေးလိုက်တယ်ပေါ့နော်ကျွန်တော် ပြီးရင်ကျွန်တော်တို့ save လိုက် Pavelo Lucia, I mean, no, Alama Kuluha, the winner. You know, pay that. I don't know about one fine, which you know, Bian Quinjia. Very good, Puno, Mayado. I don't know, so in Pasua Ladone, Pasa, my manager, Winlu, Mayao. I don't know, Pasa, go on Mantiano. I be a man. Okay, general PowerPoint file general password tarabo. No, okay, my general I password will be a chosen as well in the other brandwa and create with password so value find that info and create with password good name. She that password you select my little low. Okay, being safe and all right. Also in general, the PowerPoint file password machine will general Piolo. Yeah, I don't know. So the final general. Password and target in the eye, not password to target in the eye, but no. Okay, not a cool idea, general. The tear sorry, you pin lumi on the load of not do the general boma nice and general pinji me. Pin lu yare, how do not? So pin lumi on lumes in a little fine dead take our protest presentation here. Mac and finance with Hollywood, not like that you like being okay, be like. So that's why in tear sorry, general pin lu, my yaro. Hobby not pillow, meow, pillow, may I general best speed, navy or piano, may I hobby not being added anywhere with any lemma, damido, piano, yawai. Hobby not da, dame, thou work out of boo, you're gone, I will not work, what bo, Microsoft, work out at all. Uma, the sorry, good in general, piano, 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 yare. လို့တရားစာတွေကိုဖြတ်လို့မရအောင်လို့ဝတ်မှာဘယ်လိုလုပ်လဲဆိုရင်ကျွန်တော်ဒီမှာအင်ဖိုရဲက protest document and restricted edition ကိုယူလိုက်ရ restricted edition မှာနော်
เนาะอะไรမျိုးยุ้ยละได้เนาะเราจะเราเป็น register edition ไปกว่าเองเราที่มาดีป่ะ register permission sorry register edition ไปNo chain read only everyone not everyone will be like me yes being start enforcing the out nail at no being the ma password time password never building a tear sign okay I don't know this how being in a so in piano may I do hello where see me I don'tပြန်ပြီး page နဲ့ stop protection ကိုပြန်လုပ်လိုက်နော် sorry this permission restrict addition highlight compensation face icon stop protection password ပြန်ပေးနော်အမှပြန်ပြီးရောဒါ okay okay ဒါကြတော့ကျွန်တော်တို့ကဝက်ထရာစာသားလေးကိုကျွန်တော်ပြင်လို့မရအောင်လုပ်တာပေါ့နော်ဒါပေမဲ့ power 1တော့ကျွန်တော်တို့ဒီဟိုကောင်ကတော့လုတ်တဲ့ခါမှာ password နဲ့လုတ်တယ်ဒါပေမဲ့ဒီကောင်ကတော့ password ကျွန်တော်တို့ဟာမတောင်းနော် password မတောင်းပေါ့အဲနောက်တစ်ခုကျွန်တော်တို့ဒီဟာကဒီ site ပေါ့ powerpoint find the file site ဒီ slide ဘယ်နှခုရှိတယ်လောတဲ့ဟို web မှာဆိုရင်တော့ page ပေါ့ဗျာတော့စာမျက်နှာပေါ့ဒီမှာတော့ slide ပေါ့เนาะ one ရှိတယ်ဒီမှာသူ modify လုပ်ထားတဲ့အချိန်ဘယ်နေရာ modify လုပ်တယ်ဘယ်နေရာ create လုပ်ထားလဲဆိုတာပြပါတယ် reason ကတော့မကြသေးမီရာကျွန်တော်တို့တုံးထားတဲ့ဟာတွေပေါ့เนาะ new ကတော့နောက်ထပ်အစ်စ်ထပ်ပြီးတော့ယူတဲ့ဟာပေါ့เนาะပုံမှန်တိုင်းပဲprint ကတော့ကျွန်တော်တို့ powerpoint ကိုကျွန်တော်တို့ဒီ powerpoint ကို print ထုတ်မှာပေါ့နော် a4 sorry ဟို pdf တောင်းပြီး print ထုတ်လို့ရတယ်မျိုးဒီတခါတည်း powerpoint ကိုလည်းကျွန်တော်တို့ print တန်းထုတ်လို့ရတယ်နော် okay ဒါရောကျွန်တော်မပြောတော့ဘူး okay ဒါကတော့ကျွန်တော်တို့ဘာလဲဆိုရင်ဒါ powerpoint နဲ့ပတ်သက်ပြီးတော့ find tab ဖြစ်ပါတယ်ထွေထူးတော့မရှိပါဘူးသူမှာတော့နော်ကျွန်တော်တို့ဟိုဟာနဲ့အတူတူပဲပေါ့အရှိကဟို word တွေ agent နေနဲ့အတူတူပဲဖြစ်ပါတယ်နော် okayโอเคနောက်လာမယ့်သင်ခန်းစာမှာကျွန်တော်တို့ဆက်ပြီးတော့တွေ့မယ်နောက်လာမယ့်သင်ခန်းစာမှာတော့ကျွန်တော်ရဲ့ဒီ intro slide လေးကိုဘယ်လိုလုပ်လဲဆိုတာလေးကျွန်တော်ပြောပြပေးမယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်เนาะ